Okay ဒါကတော့ကျွန်တော်တို့သင်ခန်းစာ9ဖြစ်ပါတယ်เนาะသင်ခန်းစာ9ကတော့ကျွန်တော်တို့ကဒီစာသားဆိုင်တွေမှာတုံးတဲ့မက်ကူလာပေါ့ရေကေတစ်တာပေါ့เนาะမန်ထောင်ရေကေတစ်တာဖြစ်တယ်အဲ့ဒီရေကေတစ်တာတွေမှာကျွန်တော်တို့အများဆုံးတွေ့ရတာကကျွန်တော်တို့ကဒီ SD RC 100ပေါ့เนาะအဲ့လိုဆန်ဆာမျိုးတွေနဲ့ကျွန်တော်တို့ကဒီ wiring စနစ်တွေလာကိုတွေ့ရတယ်ပေါ့နော်တချို့ရေကေတစ်တာဆိုရင်တာမွန်စတက်တင်နဲ့လေလာကိုတွေ့ရမှာဖြစ်ပါတယ်ဒါညီတို့ကိုယ်တိုင်လေညီတို့အပြင်မှာလေကျွန်တော်လက်တွေ့ပြထားတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီ wiring ကိုလိုက်တဲ့အခါသူ့ရဲ့ connection တွေကိုညီတို့အဓိကနားလည်ထားရမှာဖြစ်တယ်အဲ့ဒီ connection ကတော့ကျွန်တော်အသေးစိတ်လေးကျွန်တော်ဆွေးပြမှာဖြစ်ပါတယ်နော်အသေးစိတ်လေးကျွန်တော်ဆွေးပြမှာဆိုရင်ဒီကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ကတင်းနဲ့နှစ်ဒီ power supply ဝင်ရမှာဖြစ်ပါမယ်တင်းနဲ့နှစ်ကတော့ကျွန်တော်တို့ power supply ဝင်ရမှာဖြစ်တယ်အဲ့တော့ဒီ3နဲ့4ကတော့ကျွန်တော်တို့ဒီကောင်မှာပါတဲ့ sensor ဖြစ်ပါတယ်เนาะအဲ့တော့ဒီ9နဲ့6ကတော့ကျွန်တော်တို့ပူတဲ့အခါမျိုးမှာဘလောက်အပူချိန်မှာဖြတ်မလဲဆိုတဲ့အပေါ်မှာသုံးဆွေးထားလို့ရတာဖြစ်ပါတယ်ခုနှစ်နဲ့8ကတော့ကျွန်တော်တို့အေးနှုံးဘလောက်အေးနှုံးမှာကွန်ပရက်ဆာကိုအဖြတ်တောက်လုပ်မလဲဆိုတော့ပုံစံမျိုးလေးကျွန်တော်တို့ဆင်ပေးရမှာဖြစ်တယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီနေရာမှာအသေးစိတ်လေးကျွန်တော်ဆွေးပြမှာဖြစ်ပါတယ်နော်โอเคဒီမှာဆိုရင်ကျွန်တော်1နဲ့2ကို1ကိုကျွန်တော် neutral ဝင်ထားမယ်1ကို neutral ဝင်ထားပြီးသွားရင်အဲ့ဒီ neutral ကနေပြီးမှဒီ compressor ရဲ့ relay ကိုလာရမှာဖြစ်တယ် compressor ရဲ့ relay ဆိုရင်အဲ့ဒီမှန်ဒီလိုမှန်ထောင်ရဂိတ်တာတွေမှာဆိုရင် compressor ရဲ့အောက်မှာပန်ကာတစ်လုံးပါတာဖြစ်ပါတယ်เนาะအဲ့ဒီပန်ကာကိုလေကျွန်တော် neutral တစ်စဝင်ရမယ်နောက်ပြီးတော့ဒီအပေါ်ထက်မှာပေါ့နော်ဒီအပေါ်မှာကျွန်တော်တို့ကပန်ကာတစ်လုံးပါတယ်အဲ့ဒီပန်ကာကိုလေ neutral တစ်စဝင်ရမှာဖြစ်ပါတယ်ဒါဆို line ကတော့ကျွန်တော်တို့က number 2ကိုဝင်မယ် number 2ကိုဝင်ပြီး number 5ကိုဝင်မယ် number 9ကိုဝင်မှာဖြစ်ပါတယ်ဒါကတော့9နဲ့10ကကြတော့ဒီရေကေတာအေးတဲ့အခါမျိုးမှာအဖြတ်တောက်လုံးမှာဖြစ်ပါတယ်10ကကြတော့ compressor ရဲ့ overload ကိုလာမယ်နောက်ပြီးတော့ဒီ compressor နားမှာရှိတဲ့ပန်ကာကိုလာမှာဖြစ်ပါတယ်တကယ်လို့အပေါ်ကပန်ကာကိုက directization နေဆိုရင်တော့ compressor ကိုလာတဲ့လမ်းကြောင်းကနေပြီးမှဒီရေကေတာကိုပေးလိုက်ရင်ဒီပန်ကာကိုပေးလိုက်ရပြီဖြစ်ပါတယ်เนาะဒီ wiring နဲ့ပတ်သက်လို့အသေးစိတ်ကျွန်တော်ဆွေးထားတဲ့ပုံကိုလိုချင်နေဆိုရင်ကျွန်တော်ရဲ့ comment မှာရေးထားခဲ့လို့ရတယ်ညီတို့လေဇုံနဲ့ကျင်းနေတဲ့သူတွေရှိတယ်နောက်ပြီးတော့ direct like ကနေလည်းကျင်းနေတဲ့သူရှိတယ် online class မှာတင်နေတဲ့သူလည်းရှိသလိုအပြင်မှာတင်နေကြတဲ့သူလည်းရှိတယ်ကျွန်တော်တို့အခု online ကလည်းကျွန်တော်တင်နေပြီးသွားတဲ့လူတွေသုံးမဟုတ်တချို့ရေကေတာပြင်အခုမှပြင်နေတဲ့လူငယ်တွေပြင်ကားစားလူငယ်တွေလည်းကျင့်နေကြတဲ့သူတွေရှိတယ်ဒီလူတွေအားလုံးကဒီပုံတွေကိုအသေးစိတ်လိုချင်တယ်ဆိုရင်ကျွန်တော်ရဲ့ comment မှာရေးပေးထားကြလို့ရတာဖြစ်ပါတယ်ပုံကိုကျွန်တော်အသေးစိတ်လေးပို့ပေးမှာဖြစ်ပါတယ်ကျွန်တော်မှာ free telegram လေးရှိပါတယ်เนาะ telegram ကနေကျွန်တော်ဒီသင်ခန်းစာတွေကို free သင်ပေးတယ်